ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့သူ့ထက်အသက်ကြီးတဲ့ချစ်သူလေးနဲ့အတူတစ်ခုလုံးချစ်ပြီးရိုက်ထားတော့တပ်ပုံလေးတပုံထုတ်ပြလိုက်တယ်မို့ဝင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးခုခါမှဆိုရင်မို့ဝင်ဆိုရတဲ့တစ်ချိန်ကရုပ်ချင်းစကားလေးတွေရိုက်ကူးပြီးအောင်မြင်ခဲ့သူပေါ့နော်မူရဆွေးဝါမှုတွေကြောင့်အချိန်တော်ကြာပရိသတ်တွေနဲ့ဝေးကွာခဲ့ရပါတယ်ဒါပေမဲ့ပြန်ရောက်လာချိန်မှာတော့အရင်လိုရုပ်ချင်းလောကနဲ့ဝေးသွားခဲ့ပါတယ်အခုမှဆိုရင်တော့သူဟာ DJ လောကကိုဝင်ရောက်နေခဲ့သူတယောက်ပါအစပိုင်းမှာကတော့ဝေဖန်ကြရမှုတွေကြုံတွေ့ခဲ့ရတာပေါ့နော်ဒါပေမဲ့လည်းသူကိုယ်တိုင်ရှေ့ထွက်ဖြေရှင်းခဲ့ပါသေးတယ်အခုမှတော့ပရိသတ်တွေလည်းလက်ခံအားပေးခဲ့ပါတယ်ဒါအပြင်သူပါလို့လို့ဘေးကအမြဲရှိနေတယ်ချစ်သူလေးလည်းရှိနေခဲ့ပါတယ်သူတို့နဲ့ပွန်ရီလူတွေကိုလည်းလူမှုကွန်ရက်မှာတင်ပေးလို့ရှိပြီးချစ်နေရတာပေါ့နော်အခုဆိုရင်လည်းနှစ်ယောက်တူတူရေကူးကပွန်ရီလူတွေကိုတင်ပေးရတာဖြစ်ပြီးချစ်ပိတ်သက်များအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်